ကိုဒီဇင်ဘာတော့မွန်တုချာနေဆိုတဲ့ဆင်းကိုဆရာကောင်းနေဆုံးမှတိကပ်ပြီးမာလိုစီကမာဒီဆိုပြီးမန်ချီတာလက်ကနေကတ္တမှာဖြစ်ပါလိမ့်ရှင်မင်္ဂလာပါ